လက်ရှိမှာကိုဗစ်ရောဂါရဲ့အန္တရာယ်ကမပြီးဆုံးသွားပဲနဲ့ဗီဇမျိုးကွဲသစ်တွေထပ်ထပ်ပေါ်လာပြီးချိန်းချောက်မှုတွေကရှိနေစေပါပြီးခဲ့တဲ့တစ်နှစ်လုံးဆိုရင်လဲကိုဗစ် -19 ရဲ့ထိုးနှက်မှုတွေကိုနိုင်ငံတကာမှာလိုပဲမြန်မာပြည်သူတွေလည်းခံစားခဲ့ကြရပါတယ်ဒီကပ်ယောဂကြီးကိုရင်ဆိုင်ကြရမှာဘယ်လိုပြင်းပြင်းစင်စင်ရှိတင်တယ်လဲဖြစ်လာခဲ့ရင်လဲဘယ်လိုရင်ဆိုင်ကုသနိုင်တယ်လဲစတာတွေကို BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်တွေမှာကျွမ်းကျင်သူပညာရှင်ဆရာဝန်ကြီးတွေနဲ့မေးမြန်းတင်ဆက်ပေးခဲ့ပါတယ်အဲ့ဒီတဲကမှ BBC ပရိသတ်တွေအသိအကျဉ်းဆုံးဖြစ်ခဲ့တဲ့အကြောင်းအရာတွေမေးခွန်းတွေနဲ့အဖြေတွေကိုတစုတစည်းတည်းပြန်လည်တင်ဆက်ပေးခြင်းပါတယ်ကျွန်မကသီရနွယ်ပါအိမ်မှာနေနေရတဲ့ကိုဗစ်ရောဂါသည်တွေအသက်ရှူကျက်လာရင်ဘယ်လိုအနေအထားမျိုးထားသင့်ပါသလဲ။ကိုဗစ်ဖြစ်လာတဲ့အခါမှာဗာတိလာလဲဆိုတော့လူတွေကပက်လက်လန်အိတ်လို့ရှိရင်အောက်ဆီဂျင်ကပိုပြီးရောကိုကျရဲဆိုတော့တိလာတယ်။အဲ့တော့ဆေးရုံတွေမှာလဲလူတွေကိုမှောက်ပြီးရောအိတ်ခိုင်းတယ်။အခုအိမ်မှာလဲအောက်ဆီဂျင်ဆကျပြီးကိုဗစ်ဖြစ်လာလို့မောလာတဲ့လူတွေကိုကိုကမှောက်ပြီးရောအိတ်ခိုင်းတယ်။မှောက်ပြီးရောအိတ်တဲ့အခါမှာအောက်မှာခေါင်းခံပြီးရောအိတ်လို့ရှင်ပို့ပြီးရောဟိုနေလို့ရတယ်။ဒါတချို့ကြတော့လေအရန်ဟိုပေါ့နော်ခါနာရတဲ့လူတို့တချို့မှောက်အိတ်ရင်လုံးဝအဆင်မပြေတဲ့လူမျိုးတွေရှိရဲ့။တချို့ကြတော့လေအရန်ကိုမောနေပြီးကိုယ်အသက်ရှူတာအရန်မြန်နေရဲ့။မှောက်အိတ်တဲ့ခါမှာကိုယ်ကလုံးဝနေလို့ထိုင်လို့မရဘူးဆိုလို့ရှင်တော့ဟိုဆောင်းအိတ်လို့ရတယ်။အဓိကတော့သူကဘာပြောထားလဲဆိုရင်မှောက်အိတ်လို့ရတဲ့လူမျိုးဆိုရင်အနည်းဆုံးနာရီဘက်ကနေ2နာရီမှတစ်ချိန်ပုံစံပြောင်းရမယ်အဲ့တော့မှောက်ပြီးရောခေါင်းလေးခံပြီးရောနာရီဘက်ကနေ2နာရီအိတ်မယ်ပြီးလို့ရှင်ညာဘက်ကိုစောင်းမယ်နာရီဘက်ကနေ2နာရီအိတ်မယ်ပြီးလို့ရှင်အနောက်ဘက်ကိုထိုင်ပြီးရောအိတ်မယ်အနောက်ဘက်ကိုမှီပြီးရောအိတ်မယ်ဆိုတော့ထိုင်ထထိုင်လိုက်မယ်အနောက်ကိုမှီမယ်အဲ45ဒီဂရီလောက်ထားမယ်ခေါင်းလေးနဲ့ဟိုတက်တက်တာတာလေးအဲ့တော့ထိုင်လိုက်တာနဲ့အောက်ဆီဂျင်ကပိုပြီးရောကိုတက်လာတယ်အသက်ကိုပြင်းပြင်းလေးရှူလို့ရှင်လေအောက်ဆီဂျင်ကပိုပြီးရောတက်တယ်အသက်ကိုဖြည်းဖြည်းလေးတင်းလေးပဲရှူနေမယ်ဆိုရင်အောက်ဆီဂျင်ကတိတ်မတက်ဘူးအဲ့တော့ကိုကအရန်ကြီးမြန်စရာမလိုဘူးဒါပေမဲ့မှီပြီးရောအသက်ဝဝရှူမယ်ပြီးလို့ဆိုရင်အောက်ဆီဂျင်ပိုတက်လာတယ်ပြီးလို့ရှင်တခါနာရီဘက်ကနေ2နာရီကြာတဲ့အခါမှာဟိုခုနကညာဘက်ကိုစောင်းပြီးပြီအခုဘယ်ဘက်ကိုပြန်စောင်းမယ်အဲ့တော့အဲ့လိုမျိုးသူကပြောင်းနေမယ်ဘယ်ဘက်ကိုနိုင်ဘက်ကနေ2နိုင်ပြီးလို့ရှင်တစ်ခါပြန်မှောက်မယ်ပြီးရင်ညာဘက်စောင်းမယ်ထိုင်မယ်ပြီးဘယ်ဘက်ပြန်စောင်းမယ်အဲ့လိုမျိုးပေါ့နော်ပက်လက်အိတ်တာတဲ့ဆိုင်အဲ့လိုလောက်တာအောက်ဆီဂျင်ပို့ပြီးတော့တိတိတသားဟိုတက်စီရဲဆိုတာကိုဆေးရုံနေမှာတိထားတော့အခုလူတွေကိုလည်းအိမ်မှာအဲ့လိုမျိုးလုံးစီခြင်းနဲ့အဲ့တော့အဲ့ဒါနဲ့ဆိုရင်တက်တာရယ်ပေါ့နော်အောက်ဆီဂျင်ပို့တက်တယ်ပက်လက်ကြာကြီးအိတ်လို့ရှင်ဟိုအောက်ဆီဂျင်ကျသွားတယ်ဆိုတော့တိနိုင်တယ်ကိုဗစ်ယောဂသည်တွေအတွက်အိတ်သုံးအောက်ဆီဂျင်ဘူးတွေကတကယ်တမ်းအထောက်အကူပြုပါသလားမောတဲ့လူကတော့အောက်ဆီဂျင်ကျရတယ်ဆိုလို့ရှိရင်အောက်ဆီဂျင်ရှူပေးလို့ရှိရင်ဒါအထောက်အကူအရင်ပြုတာပေါ့ဗျာဒါပေမဲ့ဟိုကျွန်တော်တို့တွေးမြင်ထားတာတော့ကိုဗစ်ယောဂဖြစ်တဲ့လူတိုင်းကအောက်ဆီဂျင်မကျဘူးဆိုတော့အမှန်းကြီးပေါ့လေမှန်းကြီးက100မှာ80ကအဆုတ်မရောင်အချောင်းဆိုးရင်ဆိုးမယ်အဲဒါပေမဲ့အဆုတ်ရောင်မှသူကအဆုတ်ကအလုံးမလို့တော့မအောက်ဆီဂျင်ကြတယ်အဲ့ကြမှာအောက်ဆီဂျင်ရှူရတယ်အဓိကဘာပဲဖြစ်ဖြစ်ဘာပိုးပဲဖြစ်ဖြစ်ပေါ့နော်အဲတုတ်ကွေးပိုးပဲဖြစ်ဖြစ်ခုကိုဗစ်ပဲဖြစ်ဖြစ်ဒယ်တာပဲဖြစ်ဖြစ်အဆုတ်ရောင်ရင်အောက်ဆီဂျင်ကြတယ်အောက်ဆီဂျင်ကြလို့ရှိရင်သူကအဆုတ်အောက်ဆီဂျင်ရှူပြီးလို့ရှိရင်ဒါအကျိုးရှိတယ်ဒါပေမဲ့ဟိုအဆုတ်ကဟာလာဥမာအဆုတ်ရဲ့900ကန်လုံးလောက်ရောင်လို့အဲ့တော့သူကဘာမှမဖြစ်ဘူးဟိုကကောင်းပါမစေးလုံနေတယ်ပေါ့နော်ဆိုတော့အဆုတ်များများအရောင်လေအောက်ဆီဂျင်များများကျနေပေါ့အဲ့တော့ပြဿနာကဘာတစ်ခုရှိလဲဆိုတော့အခုလူတွေစောင့်ထားတဲ့အောက်ဆီဂျင်ဘူးပေါ့နော်ဒီအောက်ဆီဂျင်ဘူးကပေးနိုင်တဲ့ percentage ကတိတ်မရှိဘူးအဲ့တော့ဟို mild ဖြစ်တဲ့ mild to moderate ပေါ့တိတ်မဆိုးတဲ့အဆုတ်ရောင်တာဆိုလို့ရှိရင်တော့ဒါအလုံလောက်တယ်ဒါပေမဲ့တို့ဟိုကျွန်တော်တို့တွေ့ကြုံရတော့100မှာ9ယောက်လောက်ပေါ့ 5% လောက်ကအဲ့အောက်ဆီဂျင်တော့လည်းမရဘူးအောက်ဆီဂျင်ကပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီနှာခေါင်းတွေကျွန်တော်တို့ဒီဆက်တွေကအိမ်မှာတချို့ကို concentrator ဝယ်တဲ့ဘူးကခဏခဏလေးရတော့ဒီ concentrator ကလည်းအမျိုးမျိုးရှိတယ်ဟလာ10မိနစ်ကို2လီတာထွက်တာရှိတယ်10လီတာထွက်တာရှိတယ်ဆိုတော့10လီတာထွက်တဲ့ကောင်တော်မှာအလုံးစုံပြီးနိုင်လို့ရှိရင်သူက
35-40% oxygen အများဆုံးပဲဆိုတော့ဟိုကျွန်တော်တို့ကလေထဲမှာရှူတဲ့လေထဲမှာ 21% ပါပြီလားဆိုတော့ထပ်ပြီးတော့10 liter ပြီးမှ 40% လောက်ပဲရအောင်ဆိုတော့ 40% လောက်နဲ့ကတော့ဒါတော်တော်များအဆင်ပြေတယ်မဲ့ခုနပြောတဲ့အရန်ဆိုးဝဲအဆုတ်ရောင်တဲ့လူကမရမရတဲ့အခါကျတော့ကျွန်တော်တို့ကနောက်ထပ်အဆင်ထက်တဲ့အရာပေါ့နော်အဲ့အခါမှာကျွန်တော်တို့30 liter လို့60 လောက်ပေးလိုက်ကြတော့ဒီကျွန်တော် ICU အဆင့်ရောက်သွားပြီပေါ့နောက်တစ်ခုကတော့ဒီ ventilator ပေါ့ဆိုတော့အဲ့လိုမျိုး ventilator ပေါ်မှာလည်းအဲ့လိုမျိုးတစ်ပတ်နှစ်ပတ်လောက်နေရတဲ့လူရှိရဲ့အဲ့ဒါတော့မရလို့တည်ရတဲ့လူတွေတည်ရပေါ့ဆိုတော့ဗမာပြည်ချင်းနေရတော့ဖြစ်လို့ရှိရင်သူကရှာလို့မရပါဆိုတော့ဆောင်းထားဆိုတော့တယောက်ချင်းနေတော့ဒါအပြစ်ပြောလို့ဘယ်လိုပြောလဲမကောင်းလို့ပြောလို့မရဘူးဒါပေမဲ့လည်းတစ်ဖက်ကပြန်ပြောလို့ရှိရင်တော့တက်နိုင်လို့ဆောင်းထားတဲ့လူကရှိပြီးတော့တကယ်လူပြီးဆောင်းနေတဲ့လူကမရှိဘူးဆိုတော့လည်းကျမကြီးဘက်ကပြန်ကြည့်တော့ဒါမကောင်းဘူးပေါ့ဟိုဆေးတွေ stop ပိုင်လောက်ထားပါအဲ့ဒါတွေပေါ့နောက်တစ်ခုကတော့ဒီတခြားဆေးတွေပေါ့လေအဲဥမာ acetromycin တို့ quinine တို့မဖြစ်ဘဲနဲ့ကြိုတောက်ထားတာအဲလုံးဝအဓိပ္ပာယ်မရှိဘူးလုံးဝလူအတွက်လုံးဝမကောင်းဘူးဒီဆေးတွေက side effect တွေရှိရင်သူကိုခံရအောင်ကြာစေရပေါ့ကျွန်တော်အမြင်ဆိုင်သူက acetromycin တို့တောက်ပြီးလို့ရှိရင်ဝင်းနေပါရင်ရှုံးမယ်အစားတောက်ပြမယ်ဆိုသူကကိုခံရကြာတာပေါ့ဆိုတော့အဲ့ခါမှာယောဂပူလာခါမှာယောဂတကယ်ကိုဝေးဖြစ်တဲ့ခါမှာမခံနိုင်ဘူးပေါ့နော်ဆိုတော့ဒီရီတောက်ချင်းအပြင်ကာကွယ်ဒီကိုကုသပေးရဆိုရဲကျွန်တော်တို့ဘာသက်တွေထောက်ထားမှလည်းမရှိပါဘူးကိုဗစ်ကြောင့်သွေးပြစ်သွေးခဲတာမဖြစ်အောင်ဘယ်လိုဆေးတွေတောက်တင်ပါသလဲသွေးမခဲဆေးနဲ့သွေးကျဲဆေးကတူပါသလားသွေးမခဲဆေးနဲ့သွေးကျဲဆေးကမတူဘူးသွေးကျဲဆေးကလေလူတွေမှမှတော်တော်တောက်ထားကြတယ်ဥပမာထားပါတော့ယောဂတခြားအခြေအနေကြောင့်ပေါ့လို့ဥပမာထားပါတော့ aspirin လို့ခေါ်တာပေါ့နော်ပမာပြီးမှပြီးလို့ရှိရင် clopidogrel အဲ့ဒါတောက်ထားတယ်အဲ့ဒါသွေးကျဲကဘာဘာတောက်လို့တည်းလဲဆိုတော့ platelet ဆိုတာသွေးဥတည်တည်လေးတွေပေါ့နော်အဲ့ဒီမှာတွားပြီးတော့မှအရှင်ရှိတာပါသူကကြတော့ evidence ကလည်းထွက်လာပြီကျွန်တော်တို့အဲ့ဒီဟာကိုဗစ်ကိုလည်းမကာကွယ်နိုင်ပါဘူးကိုဗစ်ဖြစ်လို့လည်းအဲ့ဒီသွေးကျဲဆေးတွေပေးတယ်ဆိုလို့ရှိရင်လည်းမသက်သာစေပါဘူးပြီးတော့သွေးကျဲဆေးတွေကကြတော့သိုးဆေးရှိတယ်တောက်ဆေးရှိတယ်ကျွန်တော်တို့အများတန်းလေသွေးမခဲဆေးတွေသွေးကျဲဆေးတွေပေးတယ်ဆိုလို့ရှိရင်အဓိကအရေးဆုံးစဉ်းစားရမှာလူနာကတကယ်လိုအပ်နေသလားသူတကယ်တွေးချင်းစေးတယ်ဆိုလို့ရှင်ဘာဖြစ်လို့လဲဆိုလို့ရှင်တွေးထွက်နိုင်တဲ့အခွင့်အလမ်းကအရန်ကိုများပါတယ်တခါလေကြိုက်တယ်အဲ့ဒါပဲလူနာရုတ်တရက်တည်သွားတယ်တွေးချင်းစေးတဲ့တောက်တဲ့စီးတမြဟာလည်းအကုန်လုံးပဲဘာလို့လဲမသိဘူးဆိုတာရုတ်တရက်ခေါင်းထဲမှာတွေးထွက်သွားတာဖြစ်နိုင်တယ်တခါလေအစာအိမ်ထဲမှာတွေးကြောပေါက်ပြီးတော့မှတွေးထွက်လွန်ပြီးတော့မှဆုံးသွားတာလည်းဖြစ်နိုင်ပါတယ်တွေးမချဲစေးတွေတုံးနဲ့ထိုးတယ်ဆိုလို့ရှင်အရန်ကိုစဉ်းစားပါမယ်တကယ်ကိုလိုအပ်မှာပဲတောက်တုံးတင်ပါတယ်စေးတရားဝယ်လို့ရနေတဲ့အတွက်ဟာငါတွေးမခဲတဲ့စေးကိုချိုတောက်ထားမလားချိုထိုးထားမလားဆိုတော့လည်းမလုပ်တင်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တွေးကျဲစေတဲ့စေးကတွေးကိုဘာပေါ့နော်အဲကျွန်တော်တို့ခေါ်ရင် anti coagulant ခေါ်တာပေါ့နော်သူကထိုးစေးရှိတယ်တောက်စေးရှိတယ်ထိုးစေးဆိုလို့ရှိရင်လည်းသူကမှန်ကန်တဲ့ပမာဏကိုထိုးဖို့အရေးကြီးပါတယ်ထိုးတာလည်းလွန်သွားနိုင်ပါတယ်နည်းတာလည်းဖြစ်နိုင်ပါတယ်ထိုးတာလွန်သွားတယ်ဆိုရင်ဥပမာထားပါတော့တွေးတွေချိုစစ်ထားရမယ်ကြောက်ကတ်မကောင်းတဲ့လူတွေဆိုလို့ရှိရင်ပေးတာတော့ပုံမှန်လူတိုင်းပေးလိုက်တာပဲဒါပေမဲ့အဲ့ဒီလူတွေမှာတော့စိုးကျိုးတွေကိုပိုခံစားပြီးတော့မှအသက်ဆုံးရှုံးတဲ့အထိဖြစ်နိုင်ပါတယ်။ပြီးလို့ရှိရင်တောက်ဆေးတွေလည်းရှိတယ်။တောက်ဆေးတွေကတော့လေကျွန်တော်အရန်ဝင်စိုးရင်လေတောက်ဆေးတွေကလေသူနဲ့မတည့်တဲ့တောက်ဆေးအချင်းချင်းတခြားဆေးနဲ့မတည့်တာလေအရန်များတဲ့အခါကျတော့တောက်လိုက်တဲ့ဆိုလို့ရှိရင်သူ့ရဲ့စိုးကျိုးတွေကတော့ပိုများနိုင်တာပေါ့နော်။အဲ့ဒါကြောင့်အဲ့ဆေးတွေထိုးဆေးတွေတောက်ဆေးတွေကိုလေကိုဟာကိုတော့မဝယ်တင်ပါဘူး။ဆရာဝင်နဲ့တိုင်ပင်ပြီးတော့မှပဲတောက်တုံးတင်ပါတယ်။ပြီးတော့ဆရာဝင်ကလည်းတေချာမှပဲတိုက်တင်ပါတယ်လူနာတွေကိုပေါ့နော်။ကောင်းကျိုးနဲ့ဆိုကျွန်တော်အများကြီးပြောဆိုချင်းဝင်ပေါ်တင်လိုက်ပေါ့ကောင်းကျိုးကဘယ်လောက်ရှိတယ်လဲဆိုးကျိုးကဘယ်လောက်ရှိတယ်ပေါ့မှာစဉ်းစားပြီးတော့မှပဲအဲ့ဒီဆေးကိုသုံးတင်ပါတယ်အမျိုးသမီးတွေသတိတားဆေးသုံးနေတုန်းမှာကိုဗစ်ကာကွယ်ဆေးထိုးလို့ရပါသလားကိုဗစ်ကာကွယ်ဆေးကြောင့်ဆေးအာနိသင်ပြေပြီးကိုဝင်ရနိုင်ပါလားအဲ့ဒါကိုဖြေရရင်တော့မပြေပါဘူးဒီသတိစားဆေးထိုးတာတောက်တာသတိစားဆေးအမျိုးမျိုးပေါ့နော်ကွာထည့်တယ်ခေါ်တာပေါ့နော်ဒီ all method ပေါ့နော်method အများအားလုံးကဒီ covid ကာကွယ်ဆေးကြောင့်အာနိသင်မထိခိုက်ပါဘူးသုံးလို့ရပါတယ်အဲ့ဒါလေးနဲ့ဆက်ပြီးတော့အရေးကြီးတဲ့အချက်ကိုကျွန်မထည့်ပြီးတော့ပြောချင်ပါတယ်ပြောချင်တယ်ဆိုတော့ဒီလိုပေါ့နော်ဒီကာကွယ်ဆေးနဲ့မဟုတ်ဘူး covid ရောဂါဖြစ်တဲ့အချိန်ပေါ့အဲ့တော့ဘာအရေးကြီးလဲဆိုတော့ဟိုတောက်ဆေးပေါ့နော်ကိုဝင်တားဆေးပေါ့အဲနှစ်မျိုးရှိတယ်ဗမာပြည်မှာလည်းအမျိုးသမီးတွေသိမှာပါဟိုဟော်မုန်းနှစ်ခုပါတာနဲ့ဟော်မုန်းတစ်ခုပဲပါတာဆိုတော့ combine pill ခေါ်တာပေါ့နော် combine pill ကကိုဗစ်ဖြစ်တဲ့အမျိုးသမီးမှာ combine pill များတောက်နေခဲ့ရင်ကျမတို့ကတော့အဲ့ဒါကိုသတိထားရပါမယ်။ဟ
ဒီကဘာကြောင့်လဲဆိုတော့ဒီကိုဗစ်ဖြစ်ခဲ့တဲ့ကွန်ဗိုင်းဘေးညွှန်ကြားပြီဆိုလို့ရှိရင်ခုနတွေးခဲ့တဲ့အန်ဒီရရှိတယ်ပေါ့နော်အဲ့တော့ကျမတို့ကစပြီးတော့ဒီကိုဗစ်မဖြစ်ခင်နေရာကွန်ဗိုင်းဘေးညွှန်ကြားပြီဆိုလို့ရှိရင်ခုနတွေးခဲ့တဲ့အန်ဒီရရှိနိုင်သလားဆိုတော့စစ်ပြီးမှကျမတို့ကပေးတယ်ဆိုတော့သူ့မှာအခြေခံကိုကသူ့တွေးခဲ့တဲ့အတွက်ကြောင့်တွေးခဲ့နိုင်တဲ့
ဒီလိုမျိုးတလိထွက်တာကိုကိုယ်ထဲမှာကြိုက်ခဲတာကိုဆက်ရှိနိုင်သေးတယ်ပေါ့ဒါပေမဲ့တလားကျော်လောက်ဆိုလို့ရှိရင်တော့အရာတော်တော်လေးတက်တာသွားပြီပေါ့နောက်6ပတ်လောက်အထိရတော့ချောင်းဆိုးနိုင်သေးတယ်မောနိုင်သေးတယ်ဘာဖြစ်လို့လဲဆိုတော့ကိုဗစ်ကဒီအဆုတ်ကိုကြိုက်တဲ့ဗိုင်းရပ်စ်တွေကကြတဲ့အဆုတ်ကိုတော်တော်တိုက်ထားတယ်အဆုတ်ကအနေနဲ့အများတော့ရောင်းထားတယ်လေပြုံလေးတွေကအနေနဲ့အများရောင်
Rari, a cashu jatari, along Arari, a piak to Azemi Bono, Dabi Mele, Eddie Nona, a Sinalau Malona, a Ragaro Janai Bire, Chowla Lau Solusino, Along Piaula Babi, a two jammers on the body of Tasio, Jaini, Tari, and Nabu Aluepo. And Napiamayada ga, do they do a trolley of the Agawesura, see how when they let the board of Bari, Palazuro, he go be Sapitagale, and Napia Danebe, Ludia Sabio. ဒီဆယ်လေးတွေပြန်ကောင်းဖို့အချိန်ကကြာတယ်ကိုကတကယ်တော့ဘာမှလုပ်လို့မရဘူးကိုဘယ်လောက်ပဲလုပ်ချင်နေဖြစ်ပါစေဘာမှကိုလုပ်လို့မရဘူးရှုပ်သေးတွေရှုလို့လည်းဘာမှမတူဘူးအဲ့တော့အနမ်းမပြောက်အနမ်းပြောက်တာပြန်မကောင်းသေးတာကိုစိတ်ထဲမှာအရန်ဆွဲလာမနေဘဲနဲ့ကိုဘာသာကိုစားစရာရှိရစားလုပ်စရာရှိတာလုပ်ကိုကိုကိုအားကောင်းအောင်လုပ်ရင်သူကတစ်ခေတ်နဲ့ပြန်ကောင်းလာမှာပါပဲကိုဗစ်ရော
YouTube စာမျက်နှာတွေမှာဝင်ကြည့်နိုင်ကြပါလိမ့်ရှင်။